အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မျှဝေပေးမယ့်အကြောင်းအရာကတော့ SUMIF function ကို Microsoft Excel မှာအသုံးပြုပုံအကြောင်းရှင်းပြမှာဖြစ်ပါတယ်ဒီဗီဒီယိုလေးရဲ့ရှေ့ရဗီဒီယိုမှာကျွန်တော် COUNTIF function ကိုကျွန်တော်ရှင်းပြပေးခဲ့ပါတယ်အခုဒီဗီဒီယိုလေးမှာကျွန်တော် SUMIF function ကိုပြောပြမှာဖြစ်ပါတယ် SUMIF function ဟာ COUNTIF function နဲ့ပုံစံတူပါတယ်မတူတာကဘာလဲဆိုတဲ့အခါကျတော့သူတို့နှစ်ခုရဲ့ကွဲပြားချက်က COUNTIF function ကကြတော့ကျွန်တော်တို့ပေးထားတဲ့ criteria နဲ့ညီတဲ့ကိုက်ညီတဲ့ data ဘယ်နှခုရှိတယ်ဆိုတာကိုကျွန်တော်တို့ရေးတွက်တဲ့အခါမှာသုံးတာကို COUNTIF function လို့ခေါ်ပါတယ်ကဲ SUMIF function ကကြတော့ဘာလဲဆိုတဲ့အခါကျတော့ဆောင်းနာပြောသလိုသတ်မှတ်ထားတဲ့ criteria နဲ့ကိုက်ညီတဲ့ data တွေအဲ့ဒီ data range အထဲမှာရှိတဲ့ value တွေเนาะ value တွေ data တွေကိုပေါင်းပေးတဲ့အခါမှာသုံးတာကို SUMIF function လို့ခေါ်တယ်ကျွန်တော်နောက်တစ်ခေါက်ပြန်ပြောပါမယ် COUNTIF function ဆိုတာကြတော့ကျွန်တော်တို့ကိုယ့်ရဲ့ data ထဲမှာကိုယ့်ရဲ့ sheet ထဲမှာdata တွေအများကြီးထဲမှာသတ်မှတ်ထားတဲ့ criteria နဲ့ကိုက်ညီတဲ့ data ဘယ်နှခုရှိတယ်ဆိုတာကိုရေးတွက်ရှင်တဲ့အခါမှာ COUNTIF function ကိုသုံးပါတယ် SUMIF function ကကြတော့သတ်မှတ်ထားတဲ့ criteria နဲ့ကိုက်ညီတဲ့ data range တွေအားလုံးကိုပေါင်းဖို့အခါမှာသုံးပါတယ်ကဲဒါဆိုလက်တွေ့လုပ်ကြည့်အောင်ကျွန်တော် Microsoft Excel လေးကိုဖွင့်လိုက်ပါပြီဒီမှာကျွန်တော် sample data လေးတစ်ခု create လုပ်ထားပါတယ်ကျွန်တော်ဒီမှာ table လေးတစ်ခု sample create လုပ်ထားပါတယ်ဒါကတော့ sample လုပ်ထားတာပေါ့နော်ဟုတ်ပြီဒီမှာကျွန်တော်ကနေပြီးတော့ဒီမှာလူနာမည်တွေရှိမယ်quantity အရေးအတွက်တွေရှိမယ်သူရဲ့yes ဆွဲတွေရှိမယ်သူရဲ့ value တန်ဖိုးတွေရှိမယ်အဲ့ဒီမှာကျွန်တော်ကဒီမှာ quantity 2000 2003 2000 2001 2000အစရှိသဖြင့်ရှိတယ်အဲ့ဒီထဲမှာ quantity 2000ရဲ့2000 quantity 2000ရှိတဲ့နော် quantity 2000ရှိတဲ့ data တွေရဲ့ value သီးသန့်ကိုပဲပေါင်းရှင်တာဒီမှာတော့လောလောဆယ်လူ9ယောက်ပဲပေါ့ဗျာတကယ်မိမိရဲ့ company မှာမိမိရဲ့အဖွဲ့အစည်းမှာလူတွေအများကြီးရှိတယ်အဲ့ဒီခါမှာကျွန်တော်တို့က quantity 2000ရောင်းရတဲ့ quantity ပစ္စည်းအရေးအတွက်2000ရောင်းရတဲ့လူတွေရဲ့နော်ရောင်းရတဲ့ငွေတန်ဖိုးကိုပဲပေါင်းရှင်တယ်ဒီလိုခါမျိုးမှာကျွန်တော် SUMIF ကိုသုံးလို့ရတယ်ကဲလက်တွေ့လုပ်ကြည့်ကြတာပေါ့ဗျာထုံးစံအတိုင်း equation လေးအရင်ထိုးလိုက်မယ်ပြီးတော့ကျွန်တော် formula ကိုရိုက်မယ် SUMIF okay SUMIF ကိုရိုက်တယ်ပြီးတော့ကျွန်တော်လက်သေးကွင်းစမယ် range တဲ့နော်ဘယ် range ကိုပြောတာလဲဘယ် range ကိုပြောတာလဲဆိုတဲ့ခါကျတော့ဒီ quantity ရောင်းရတဲ့ range ထဲမှာနော် comma ခံလိုက်မယ် criteria ရောင်းရတဲ့ quantity range ထဲမှာ criteria ဘယ် criteria နဲ့ကိုက်ညီရှင်တာလဲဆိုတော့2000ကျွန်တော်2000ရောင်းရတဲ့လူတွေရဲ့ရောင်းရတဲ့တန်ဖိုး value ကိုကျွန်တော်လိုချင်တာ okay range ကိုကျွန်တော်ရွေးလိုက်တယ်ပြီးတော့ကျွန်တော် criteria 2000ရွေးလိုက်တယ် comma sum range တဲ့ပေါင်းမယ်တဲ့နော်ပေါင်းမယ်ဆိုတော့ဒီမှာကျွန်တော် value ကိုအဲ့ဒီ range ကိုကျွန်တော် select မှတ်လိုက်တယ်နော်ကျွန်တော်လက်သေးကွင်းလေးဖွင့်ပိတ်လို့ဖို့မေးသွားတယ်ဒါက sum range ကလက်သေးကွင်းပိတ်လိုက်ပြီပြီးရင်ကျွန်တော်တို့ဒီမှာလက်သေးကွင်းစထားတာပြန်ပိတ်ပေးလို့လိုတာ okay ရပြီဒါဆိုလို့ရှိရင်စုံလင်သွားပါပြီကဲကျွန်တော် under လေးခောက်လိုက်မယ်ဗျာ218.6တယ်အဖြစ်မှန်လားကြည့်အောင်2000ရောင်းရတဲ့လူအရေးအတွက်2000ရောင်းရတဲ့လူ3ယောက်ရှိတယ်မှန်ပါတယ်200ရဲ့10.5ရဲ့8.1ရဲ့218.6ရပါတယ်ကဲအားလုံးပဲကိုယ့်ရဲ့ company မှာကိုယ့်ရဲ့အဖွဲ့အစည်းမှာယခုလိုမျိုးပဲเนาะစေဝန်ထမ်းတွေပဲဖြစ်ဖြစ်
နော်တခြား data တွေမှာ collection နဲ့ data တွေမှာသတ်မှတ်ထားတဲ့ criteria နဲ့ကိုက်ညီတဲ့လူတွေရဲ့ data range ကိုပဲပေါင်းရှင်တယ်ဆိုတဲ့အခါမှာ SUMIF ကိုသုံးလို့ရပါတယ်ကဲကျွန်တော်ပြောပြပေးခဲ့တာတွေနားလည်မယ်လို့မျှော်လင့်ပါတယ်မေးခွန်းလေးတွေမေးချင်ရှိလို့ရှိရင်လည်းကျွန်တော်ရဲ့ comment ပေါက်မှာမေးခဲ့လို့ရပါတယ်အားလုံးပဲကွန်ပျူတာနဲ့ဆိုင်တဲ့အသိဉာဏ်ပညာဘုသူတ္တတွေတိုးဝကြပါစေလို့ဆုတောင်းရင်းကျွန်တော်နှုတ်ဆက်လိုက်ပါတယ်အားလုံးပဲ bye bye